ီပထွက်ကစားဖို့ထက်လေဝဲစင်နဲ့အောင်မြင်မှုရကြင်နေလေဝဲစင်ကစားဖို့ဒီပီပကလပ်အသင်းတွေမှာ professional အဖြစ်ထွက်ကစားနေချိန်မှာပီပထွက်ကစားဖို့အိမ်မက်ရှိပြီမဲ့လေဝဲစင်အသင်းအောင်မြင်မှုကိုဘိုလိုချင်တယ်လို့မြန်မာအမျိုးသမီးလေဝဲစင်ကစားသမားနော်ထက်ထဝီကမြန်မာ platform sport ကိုပြောပါတယ်တော့တထဝီဟာကမ္ဘောဒီးယားစီကိန်းဝရဇက်ရမြန်မာအမျိုးသမီးအသင်းနဲ့အတူထွန်းတောက်လာသူဖြစ်ပြီးပိတ်သက်အားပေးမှုအခိုင်အမာရနေတဲ့ကစားသမားဖြစ်ပါတယ်။ဒါမဲ့ပြေပါကတော့ညီမပြောထားတဲ့အတိုင်းပြေပါထွက်ကစားခြင်းနဲ့အိမ်မက်တော့ရှိရဒါမဲ့ညီမပြေပါထွက်ကစားတဲ့စာရင်တော့ကိုဒီကမြန်မာပလေယာတွေနဲ့ပေါ့နော်ဒီကိုရဲ့နိုင်ငံအတွက်အောင်မြင်မှုတွေတော့ပထမဆုံးလိုချင်တယ်။ဟုတ်ပြေပါတော့ပြီးမှဒုတိယအနေနဲ့မြန်မာမျိုးသမီးတွေဟာ2024ခုနှစ်အတွင်းနိုင်ငံတကာပြိုင်ပွဲတွေမရှိတာကြောင့်လက်ကျင့်ခြေစမ်းပွဲတွေကစားဖို့စီစဉ်ထားပြီးဒီအစီအစဉ်ကကစားသမားတွေအတွက်ကောင်းမွန်စေတယ်လို့လည်းနော်ထထဝေကဆိုပါတယ်ဒီနှစ်ကျတော့ဘောလုံးဒီပြိုင်ပွဲတွေမရှိဘူးပြိုင်ပွဲတွေမရှိတဲ့အတွက်ဒီစီရင်ရတယ်နောက်နှစ်2025ဆိုတော့ဒီကာလအဲ့အတွက်ပေါ့ဒီကစားသမားတွေအလံမဝေးအောင်ဆိုပြီးတော့ Funny Match အတွက်ပေါ့နော်ကစားမရမယ်ဆိုဒီမိပြရည်နဲ့ပေါ့နော်အားကြောင့်မို့စကန်တွင်လက်ကျင်းနေပေါ့လက်ရှိအချိန်မှာမြန်မာအမျိုးသမီးလူဝဲစင်ကစားသမား2ဦးပြည်ပထွက်ကစားနေပါတယ်ခင်မာလာထွန်ကထိုင်းကလပ် CES အသင်းဝင်းတကီထွန်ကအိန္ဒိယကလပ်အိုဒီရှားအသင်းတွေမှာကစားနေတာဖြစ်ပါတယ်